有无？被门外。巴黎的夜比哦，你老板不能打。今天今天啊，古他们还没到过喏，很少来摸鱼。到底我，我有到。到底时间古打夜不？夜不？三分钟时间。你嘞？哪里？你嘞？你嘞？提高点时间哦，夜不？你嘞？来呀！嗯，夜不？来呀！哦，今天啊，过天呢，是不？我都知道啊，你话的，知道自家都啦，你要拿到啊，知道啊，努力。好呀，好呀，好呀。没啦吧？没啦。妈喂，啥有你别自家表嘞？不要弄什么？没啦吧？鸡。喏，哎呦，我他们，我他们搞了就多啊！妈那边就他们家买一些这种，好，我等下呢，他们呢，妈比如哈喽，一天呢说俺爸一爸一表我们就变成哪来？都来都有的，吃他们几片的，还吃一片多。阿强说说每一年啊，都爱那个钱呢。哦。阿都讲了，你弄你阿爸交了。他们个底下，到了那边不咱就过了，就那边钱那么好过。哎，了了。哥，我不，哥话的了，就那 video 里的弟弟的。好嘅，好。哇，见面就那，都伢人冇就那没啥。อดีตก็จังหวะที่นั่นเราเนื้อเสด็จบ่เนาะนั่นเนื้อเสด็จชาวลาไปมาจังหวะสีแดงลุกขึ้นเลยบ่เนาะสีแดงลุกลายแต่ก็ Wait a minute Who are you ประมงมาชี้เอสักการเนื้อเสด็จบ่เนาะแม้เนื้อเสด็จเสียงกูเกี่ยมุทานาจูไอ้การนี้มาจังหวะสีแดงลุกเลยบ่เนาะลุกปีเดียวหน้ามาแล้วคืออดีตก็เนาะสังกานี่เราจะเนาะไอเทมอ่ะจงงานเงียดเลยวะเนาะจงงานเงียดเลยไอ้ดอกใช่เนาะสังกานี่สังกานี่เราตัวใครเดียวเราเขียดเลยวะเนาะพี่ว่าที่พวกไอ้สี่อ่ะพี่ดูจะไม่เอาบุษราตีได้ใช่ไหมจะเนาะที่แบบเปลี่ยนยาวได้ใช่ไหมพี่ดูจะเราได้ไหนนะเปลี่ยนเราไม่วะเนาะที่ก็เราจะเนาะสังกานี่เรายากเลยน่าดาวจะเนาะที่แบบมาเปลี่ยนเชฟเปลี่ยนเนี่ยวะสังกานี่สุดจะเราถ้าโดนจี้อ่ะต้องจะโดนไหมใช่ดูสังกานี่จ้ะใจเดียวมาสังกานี่จ้ะวิ่งเดียวมาตุ้ดูไปเลยโอเคฮัลโหลกูจ้าอีกแล้วเนาะสังกานจะนอนตั้งไงจีนี่สิแล้วลูกซาบีโรติดตอนนี้ซาบีจ้าจ้าลูกใจเดียววิ่งเนี่ยไปสุดไปยาวลายกางเลยไอ้กางนี่สุดลูกสิตัวเซเดนุ่งเนี่ยกวยตัวอ่ะโอเคกวยตัวแล้วลูกตัวอ่ะพี่เองจ้าเนี่ยมันดีอยู่มันดีฮะตัวบลูพี่ผมเนี่ยเทมาเป็นนี่จ้าว่าพี่มาเลยพี่เองจ้าโอ้ตะนี่ลงมาบ่เนาะมะเน่กะนี่ญะนี่ทีอ่ะตรุตัดแท้มาบ่นี่เอ็งก็แลตัดแท้มาเว้ยเนาะอะเพ่มาแลซี้ดิบายเนี่ยอกုံลงตั๋วตู่ชื่อเลยซออะเพ่มาซอตรุอ่ะอะลุอะติอะซ้ายนี่โผ่เนี่ยอะตรงอ่ะตรุเนี่ยอะลุเปลี่ยนตุ้ยไล่ได้ขาจ้าတော့มาตัดแท้อ่ะหลูริเนี่ยอะเปลี่ยนอ่ะหลูริเนี่ยกว่าโหหลูบ้องเลยဟုတ်တယ်နေထိုင်မှုပုံစံอ่ะမတူဘောเนาะပြီးတော့ตรุထင်น่ะကိုရီဂျိုသားကြီးလို့ထင်น่ะตรุอ่ะအဟုတ်တယ်သူတို့ကကျွန်တော်တို့ကပေါ့နော်အဲ့တော့ကျွန်တော်ကိုယ်တိုင်ဂျူသားကြီးဖြစ်ခဲ့တာပေါ့နော်ဘာလို့လဲဆိုတော့ဒီတက်ထဲဝင်ပါပြီဆိုနေကသူကကျွန်တော်ကိုဒီ brain wash တွေလုပ်တယ်ပေါ့နော် water mind တွေကြိုက်သွင်းတယ်ပေါ့နော်အဲဆိုတာကျွန်တော်အထဲထဲမှာထင်ခဲ့မြင်ခဲ့တဲ့ဟာတွေကအပြင်နဲ့တခြားစီတွေဖြစ်နေတာရှိရဲ့ရှိတော့ကျွန်တော်ဆိုလဲအဲ့လိုပဲပေါ့နော်ဒီအာနာသိန်းဖြစ်စဉ်ဖြစ်ပြီးတော့ဆန္ဒပြပွဲဖြစ်ရောဖြစ်တဲ့အချိန်မှာဒါစစ်တပ်ကဒါနေပြီးတော့မှဒါများစွဲခံပစ်လိုက်တယ်ဆိုတော့ဖြစ်စဉ်ပေါ့နော်အဲ့ချိန်ကျွန်တော်မျိုးသမီးကကျွန်တော်ဖုံးဆက်ပြီးပြောတာပါနော်အဲစစ်တပ်ကနိုးစစ်တပ်ကဒီလိုလောက်တာပါအကျွန်တော်ကမယုံဘူးအဲ့ဒါကိုမယုံဆိုတာကျွန်တော်စိတ်နဲ့သွားနှိုင်းမိတာပါနော်သွားနှိုင်းမိတာကျွန်တော်ဆိုဘယ်တော့မှအဲ့လိုမျိုးလုံမှာမဟုတ်ဘူးပါနော်အဲ့ဒါကြောင့်သူနဲ့ကျွန်တော်ဉာဏ်နေဖြစ်ကြတာပါနော်မဟုတ်ဘူးနိုးစစ်တပ်ကပြစ်တာဆိုတာလည်းမဟုတ်ဘူးငါ့စစ်တပ်ကမလုပ်ဘူးအဲ့လိုမျိုးအဲ့လိုမျိုးကြီးတခြားကဘာကောင်းနေလို့ပဲမလုံမှဒီဝါရမိုင်းမိတာပါနော်အဲ့နောက်ပိုင်းအဲ့ကျွန်တော်ကိုယ်တိုင်အဲ့လိုအဖြစ်ပြက်ကြီးကျွန်တော်ရှိမှမြင်ရတဲ့ခါကျမှကျွန်တော်ကလုံမှလက်ခံတယ်ဆိုတာပေါ့နော်ငါဒီလိုမျိုးအဖွဲ့အစည်းမှာငါနေလို့အဆင်ပြေတော့ငါနေခြင်းတဲ့အဖွဲ့အစည်းကဒီလိုအဖွဲ့အစည်းမဟုတ်ဘူးပေါ့အဲ့ဟာနဲ့ဒါကျွန်တော်စီတန်လောက်လုံးဝဆုံးဖြတ်တာပေါ့နော်အဲ့ရှေ့ရဒီအမျိုးသမီးကပြောတဲ့အကြောင်းအရာတွေကိုတခါကြီးကြောက်စဉ်းစားရပေါ့နော်ဟိုတချို့အကြောင်းအရာတွေမှာကျွန်တော်ကအထဲထဲကပြောသမျှပဲသိခဲ့တာသိခဲ့တော့အထဲထဲကောင်တွေကအမြဲတမ်းလိန်ကြတယ်ပေါ့နော်အဲ့ဒါကိုပဲကျွန်တော်က15နှစ်လောက်နေခဲ့တဲ့ကောင်တွေဆိုတော့အဟုတ်ကြီးမှတ်နေတာ
အပြင်ကဟာတွေနဲ့ပြန်ပြီးရှင်တဲ့အခါမှာအများကြီးလွှဲချော်မှုတွေရှိတယ်ပေါ့နော်အများကြီးကွဲလွဲမှုတွေရှိတယ်ဒါပေမဲ့ကိုရစ်မြင်လိုက်တဲ့ခါကျမှထွက်တော့တာပေါ့ဟွာဆိုရှယ်မီဒီယာရောမသုံးရဘူးလားသုံးရတယ်မှာသုံးရတယ်ဒါပေမဲ့ကန့်သက်ထားတာရှိတယ်အဲပြီးတော့လွတ်လွတ်လပ်လပ်သုံးခွင့်မရဘူးပြီးရင်မနေ့မိုးလင်းရနေစရပြီဒီကောင်လေးဆောက်လို့တွေကြီးပဲကျွန်တော်ကလုံနေရတဲ့ခါကျတော့ဒီဟာကိုလည်းဟိုဘယ်လိုပြောမလဲဟိုအားတဲ့အချိန်ဆိုတာလည်းမရှိဘူးပေါ့နော်ဆိုတော့ဒါကြီးကိုအရေးပေးပြီးသုံးနေရဖို့ကျွန်တော်ကအချိန်ကုန်ပေးထားတာအဲအဲ့လိုမျိုးပေါ့ပြီးတော့ဒီစီမင်းစီကန်းနေကန့်သက်ထားရပေါ့နော်အကောင့်နေစည်းရင်းပေးထားရတာမျိုးအဲအပြင်ဒီကျွန်တော်ဓာတ်ပုံတို့ဘောင်းနေအဲ Facebook ပေါ်တက်လာရေးယူခံရတာရှိရဲ့အဲထောင်ချပြီးထုတ်လိုက်တဲ့ကောင်တွေရှိတယ်ပေါ့နော်အချုပ်ကြတာရှိတယ်အဲအဲ့လိုမျိုးကြီးဆိုတော့ဒီဟာကိုကျွန်တော်ကဒီသုံးတယ်ဆိုလဲကိုခဏလောက်နားတဲ့အချိန်လေးမှာကိုစိတ်ပျော်မဲ့ဟာတရှင်းနားတော်မလားဗီဒီယိုကြည့်မလားဒီလောက်ပဲသုံးပြတယ်အဲ့လိုဆိုဘာကြီးသုံးလဲအဲ့လိုအဲ့လိုဆိုအဲ့လိုပဲဘာကြီး like လို့ follow လုပ်ထားလဲသတင်းဌာနတို့ဘာလို့အဲ့လိုမျိုးပေါ့တခုခုမို့အဓိကရတဲ့အချိန်မှာပို့ထားပေါ့ဘာပို့လဲပို့ရအောင်ပို့ထားအဲဆိုတော့အဲခဏလောက်စိတ်ပန်းပြေလောင်မဲ့ဟာမျိုးကြည့်တယ်ပြီးရင်ချက်ချင်းနောက်တစ်လောက်လောက်ရမယ်ဆိုဒါမှမကြည့်ပြတော့ပြောင်းအဲ့လိုမျိုးဒီဟာကိုစိတ်နှစ်ပြီးတော့သုံးလို့ရလောက်တဲ့အနေထားတွေမကြုံခဲ့ဘူးပါမယ။အဲသုံးနေဆိုလဲခုနလိုကျန်တဲ့ချိန်เนี่ยတော့ရှောက်စိတ်ဖိစီးနေတာဆိုတော့ဒါလေးသုံးတဲ့ချိန်မှာတော့အဲကို့အတွက်လွတ်လပ်ပျော်ရွှင်မှုပေးနိုင်မယ့်ဟာကိုပဲကြည့်ပြတာများတယ်။အဲ့လိုသချင်းနားထောင်တာလားစကားကြည့်ရလားဒါမျိုးပေါ့ကျွန်တော်မျိုးထဲမှာဆိုလဲဆွေမျိုးမလွတ်တယ်ပဲပြောပါတော့เนาะစစ်တပ်ဘက်နီးစက်စက်ရှိခဲ့ဘူးလေကျွန်တော်ဇက်မတန်ရုံထဲမှာဆိုတော့ကြာကြာနေလိုက်ပြီးတော့တော်တော်များများနဲ့ပေါင်းလိုက်တယ်ပေါင်းလိုက်တော့လို့တကယ်ချင်းလည်းရှိတယ်လားမိတ်ဆွေလည်းရှိတယ်လို့ဆိုတော့ဆွေမျိုးမျိုးလက်ထဲမှာလည်းရှိတဲ့အခါကြောင့်သူတို့ဖုန်းနေဆိုတော့အဲ့လိုပဲဘာတက်လာလဲဒါတကူဗျာဘယ်စကားကိုဘလာတိမ်သွားရေးဘာစတော်လိုင်းစားပြတယ်ရနော်ဘလိုဖြစ်နေကျွန်တော်ဖုန်းမှာတက်မယ်သူတို့ဖုန်းကိုသွားကြည့်ရတဲ့အချိန်အဲ့ဒါကြီးမတက်ဘူးလေလားဟုတ်သူတို့ community နဲ့သူတို့လေတခြားဟုတ်တယ်ဟုတ်တယ်ဒီတက်တဲ့လူတွေချင်းဈေးရောက်တာတွေရှိမှာပုံမှန်ပဲအရာအလုံးอ่ะပြီးတော့အဲ့မြောက်ရီကိုကြည့်ခိုင်းတာအရာတွေတကယ်အဲ့လိုတကယ်ဆိုတော့ကြည့်ခိုင်းတာအဲဘယ်လိုပြောမလဲမြားရီရတာလင်ပြောတာအမှန်အဲ့လိုမျိုးပုံစံမျိုးနဲ့ကြည့်ခိုင်းတာဒါသူတို့ရဲ့ဒီဇုံမဲလုံးရဲ့သတင်းစာရှင်းလင်းပွဲတို့ဘာလို့ဆိုရင်အဲကျွန်တော်တို့အနာသိမ်းပြီးဖြစ်စဉ်ဖြစ်ပြီးရနောက်မှာပေါ့နော်သူကအမိတ်အင်းနဲ့ကိုလာညွှန်ကြားချက်နဲ့လာည6နာရီတို့ဒါမှမဟုတ်9နာရီခွဲလာလိမ့်မယ်အဲ့သတင်းပေါ့နော်အဲ့ဥစ္စာကိုဒီတပ်မှရှိတဲ့စစ်တီမိသားစုအကုန်လုံးခန့်မှန်းထဲမှာတွင်ပြီးပြပါအဲ့လိုပုံစံမျိုးနဲ့အမိတ်နဲ့ညွှန်ကြားချက်နဲ့လာတာပေါ့နော်အဲ့ဒါမဖြစ်မနေကြည့်ရတာစိတ်ဝင်စားစားမဝင်စားစားကြည့်ရတာဒါပေမဲ့အဲ့လိုမျိုးတောက်ကြည့်ခိုင်းတော့ဒီကြည့်ရတဲ့လူကလည်းဒါကိုအမှန်လို့ထင်မှာပါဗောနော်ဒါကိုအမှန်သူတို့ပြတဲ့ဟာတွေကလည်းဆိုးတယ်မှာသူကဒီဘက်ကအဖွဲ့တွေလွန်တဲ့ဟာကိုပဲဆုထားတာသူကအဲ့လိုတက်တေကိုအဲ့လိုပဲဆုထားတာဆုထားပြီးအဲ့ဒါတွေကိုပဲပြတာပြပြင်သူကဒါကဘယ်တုန်းကဘယ်ဖြစ်ရဲ့ဗောနော်အဲဆိုတာဒါအကြမ်းဖက်အဖွဲ့ကဒါဘယ်လိုလုပ်သွားတာရက်သားပြည်သူကိုအဲအဲ့အဖွဲ့တွေကအခုဒါတပ်မတော်ကနေပြီးတော့ဗာပြန်လုပ်နေရတယ်စစ်တပ်ကလုံးဝသူရဲကောင်းကျန်တဲ့လူအကုန်လုံးကလူဆိုးပေါ့နော်အဲ့လိုပုံစံမျိုးနဲ့ဒါကိုပဲတော့ကြည့်နေရတော့အိုက်မိုင်းကြီးကမိတာပေါ့နော်အဲတခုဆိုရင်ဒီကဟာကိုပဲလက်ညှိုးထိုးပြီးပြောနေကြတာအဲအဲ့ဥစ္စာကိုပဲသူကဖြစ်အောင်တမင်ရိုက်သွင်းတာပေါ့နော်ကျွန်တော်အဲ့သတင်းစာတွေရှိတယ်ဒီစစ်တပ်ကထုတ်တဲ့ဟာမျိုးအဲ့ဒါကိုမဖြစ်မနေဝယ်ဖက်ရတယ်အဲ့လိုမျိုးကဆက်လှုပ်ထားရှိဟွာအခုဒီရက်ပိုင်းဆိုရင်ဟိုမြန်မာပြည်ရာကိုပြန်ရောက်မှုလောက်တာတို့နောက်ပြီးတော့တို့ဟိုစိုင်နေမှာမြန်မာပြည်ရာတင်မတင်ပေါ့နော်တို့ live စစ်တဲ့အချိန်မှာအဲ့ဒီမှတ်တမ်းလေးနဲ့ဇာခွက်လေးနဲ့ထွက်လာတာကွာအဲ့မှာဖတ်လိုက်တာတော်တော်ရည်ရတယ်ကွာဒီစိုင်ကဘာကြောင့်မြန်မာပြည်ရာမတင်လဲဆိုတော့ PDF ကချိန်ချောက်လို့ PDF ချက်တစ်ခုကကြတော့ online မှာရောင်းချခြင်းကဘာဖြစ်လို့ဘာညာပေါ့နောက်၃ချက်လောက်မှာတော့တစ်ချက်က PDF တွေကချိန်ချောက်လို့မြန်မာပြည်ရာကိုမရောင်းရတာไอ้หลูบ่อะคูดีแยกบายถั่วล่ะสอโหยักก็เลย19ล้านมาวินซี้ว่ะเลยสอแล้วดีดา19ล้านสอดียาใจมั้ยดิดียาใจล้านมั้ยดียาลายองน่ะเนี่ยบ่มาบียาไม่ตอกจ้ะอยู่บ่มาบียายองไข่น่ะนี่บ่จนเทนน่ะตะล่ะไซนี่วินซี้อยู่เนาะอดิก็อะห่าแหละเจ้าปิดดูเยอะผิดไปหมู่อ่ะที่หยอดเลยป่ะเนาะที่หยอดเลยตรุรู้เล่นขันเนี่ยแหละป่ะเนาะဟုတ်တယ်ป่วนลินပြောอ่ะကျွန်တော်တို့อ่ะဒါမျိုးတခါမမြင်ဘူးခဲ့ဘူးမမြင်ဘူးခဲ့ဥစားဒီလောက်ကြီးมาတယ်ဆိုတော့အဖွဲ့စည်းရမြမပီးရရောင်းမို့အတွက်ကိုတဲတန်လိုက်ပြီးတော့စီးရုံနေရတယ်ป่ะเนาะဟိုอ่ะတော့เนาะဗာလဲဟုတ်တယ်ဘူจุကြီးยาပြည်တာဒီဘူจุကြီးยาပြည်ဒီလိုဟာកောင်မျိုးတွေတကယ်ဒိဋ္ဌိเจកောင်နေတောင်မှအဲ့လိုအဆင့်နေဆင်းလို့ဆင်းထုတ်နေရတဲ့အဆင့်နေဖြစ်လာပါเนาะအဲ့အားမျိုးကလည်းဒါကျောင်းဒီဘက်ကအဖွဲ့တွေကတော်တော်လေးဖြည်းဖြည်းစီစီလှုပ်တင်နေပါတော့နော်လှုပ်တင်နေအဲဆိုတော့တိုက်နေမှအဲစစ်တပ်ကိုဖိအားပေးနိုင်တာမဟုတ်ဘူးတော့တိုက်တာလေဒါစစ်ရေးဖိအားပေါ့တခြားသူတို့ကြုံရနိုင်တဲ့ဘက်ဘက်ကဖိအားတွေကလည်းကျွန်တော်ပေးနိုင်မှုလို့လေပေါ့နော်အဲဒီနေရာမှာတော့ဒါပြည်သူကအရန်ချက်ချာကြတယ်ပြည်သူပါဝင်မှုကအရန်ထိရောက်တယ်ပေါ့နော်ဟိုတခါမှကျောင်းမမြင်ဘူးအဲ့လိုမျိုးပေါ့နော်ဘုကျုပ်အစ်နေရစဒါမျိုးတွေစီယုံပြီးလှုပ်လိမ့်မယ်လို့မထင်ဘူး
အဘိုးချုပ်စင်အောင်နော်ခုနလိုရဝဲပါပြီးတော့ပါအဲ့လိုပြောလိုက်မယ်တော့ကျွန်တော်တို့ဒီပွားရကလေးလိုလေအဲဘီယာမြန်မာဘီယာမြန်မာဘီယာဟုတ်ဟုတ်တယ်အဲ့လိုဖြစ်တယ်အဲနောက်တစ်ခါကျွန်တော်တို့ဒီဥစ္စာတွေကိုလှုပ်တဲ့အခါမှာပေါ့နော်ဟိုဒီပြုံရတဲ့အဖြစ်အပျက်လေးရှိတယ်အဲ့ဒါအဲပြည်သူတွေကပို့ပြီးပါဝင်သိနေဆိုတဲ့အကြောင်းပေါ့နော်အဲဆိုတော့ဒီခြေတန်းမှာရှိတဲ့ PDF တပ်ဖွဲ့တွေပေါ့နော်ဒီ PDF တပ်ဖွဲ့တွေကိုကျွန်တော်ဒီနောက်တန်းကနေပြီးတော့နောက်ကနေပြီးတော့ကုညီပေးနေတဲ့အကူတယောက်ရှိတယ်။ဟုတ်။အဲ့ဒီအကူကသူကဒီလာစဉ်သူပေးတယ်ပေါ့နော်။ဒီအဖွဲ့တွေကိုစားစရာတောက်စရာသူတက်နိုင်တယ်အောင်ဝယ်ပေးတယ်ပေါ့။အဲ့ချိန်မှာကလေးတွေကမှားတာသူကဆေးလေးတောက်ရှင်တယ်။ဆေးလေးတောက်ရှင်ဆေးလေးတောက်ရှင်တော့အကူဒီကလည်းဆေးလေးထည့်ပေးဖို့ပေါ့နော်။အဲ့တော့အဲ့ဒီအကူကသူကသူရှိတဲ့နေရာမှာဆေးလေးလိုက်ရှာတယ်။တခြားဆေးလေးပေါ့နော်လိုက်ရှာတယ်။ဘာမှမရှိဘူးအဲ့လိုမျိုးပေါ့နော်။အကုန်လုံးကဝယ်သွားလို့ကုန်သွားတာမျိုးပေါ့နော်။လုံးဝရှာမရအောင်။မရတဲ့အချိန်မှာသူကသူကလေးတွေတောက်ရပါစီတော့ဆိုပြီးတော့သူက Ruby ဝယ်ပေးလိုက်တာ။ဟုတ်။အဲ Ruby ဝယ်ပေးလိုက်တာ။ပဲပြလိုက်ပြီးတော့အဲ့အကိုရရပဲကျွန်တော်အဲ့လိုမျိုးငိုကြီးချမ်းမနဲ့လာပြောတာပေါ့နော်ကြီးလေးကငါမှားွားတယ်ပေါ့နော်ငါနောင်တရတယ်ပေါ့နော်ငါကလေးလောက်တော့မတိတက်ဘူးပေါ့နော်ဘာလို့လဲဆိုတော့အဲ့ဝယ်ပေးလိုက်တဲ့ Ruby ကိုအဲ့တောထဲမှာရောက်နေတယ်နေ့စဉ်အငငယ်ပြက်ပြက်နဲ့ဖျက်သန်းနေတဲ့ကလေးတွေကလုံးဝမတော့ဘူးဟာအကိုကျွန်တော်တို့အဲ့လိုလာမလုံးနဲ့ပေါ့နော်ငါကျွန်တော်တို့ဒီကောင်းနေတော့တော်လန်နေတာဒီကောင်းနေလောက်တဲ့ဟာမျိုးကျွန်တော်ကပြန်ပြီးတော့အုံပြူရမယ့်ကောင်မျိုးရေမဟုတ်ဘူးချက်ချင်းမီးပုံရှိုးပလိုက်အဲ့ဥစ္စာကိုသူကခြေခွဲပြီးကျွန်တော်လာရင်ဖွင့်တာပေါ့နော်ဒါကြီးဆိုရင်ဒါကျွန်တော်တို့ကကျုံးပြည်သူပို့ပြီးလိုက်နာတင်တယ်ဒါတကယ်ကြီးဘိုင်းကော့လောက်တာလေတကယ်ကြီးဘိုင်းကော့လောက်တာလုံးဝလုံးဝမတုံးဆွဲဘူးမတုံးဆွဲဘူးကျွန်တော်ဆိုလဲအရင်တော့ဆိုဟိုအဲမူဂျီတိုတွေပါလေလောက်တော့တယ်ဆိုမန်လေးရမ်ချူလေအဲ့ဒါတုံးတယ်လေ4000ပဲလေဟုတ်ဟုတ်တော်လန်ရေးစတဲ့ကဘိုင်းကော့လောက်ရမှာကိုလက်လန်းမီတလောက်တော့လောက်တယ်လုံးဝမတောက်ဘူးမတုံးဒါဟိုရှေ့တန်းလူဆိုစစ်လက်အရင်တောက်ချင်တာဟုတ်တယ်ဟုတ်တယ်မရှိတယ်အဲ့လိုပေါ့တစိပြောင်းတောက်တာပါလုံးဝမတော်ဘဲတော့မနေတစိပြောင်းတောက်လိုက်ချိုးချောက်လေတော်ခက်ခဲအဲ့ဖင်စီကန်လေးဓာတ်နဲ့လှီးပြီးတော့ဟုတ်တယ်ပြန်လိုက်တောက်ကြတယ်အဲ့ပိုရှင်လေးလိုက်တောက်ကြတယ်ဟုတ်ပါတော့တူလေးတွေပြန်စုတဲတဲအောက်ကစကန်အောက်ကတူလေးတွေပြန်လေအဲ့လိုပဲနော်ဟုတ်တယ်ဟုတ်တယ်မှာအဲ့ကျွန်တော်ဆိုအဲ့လိုရှေ့တန်းမှာအဲ့လိုပေါ့တောက်ရမရှိတော့တောက်ရမရှိတော့အဲ့လိုဒီကျွန်တော်လက်ဖက်ချောက်အချိုချောက်တယ်လေလက်ဖက်ဖြော်ပြီးသွားရင်ကျွန်တော်အချိုချောက်တယ်အဲ့ဥစ္စာတွေကိုအဲ့လိုဒီဒီတပ်မတော်စာစင်ဆိုတာရှိရပြ။အဲဥစ္စာကျွန်တော်တို့ကအဲဆစ်လေးတပ်မတော်စာ rolling paper အဲကောင်နဲ့ကျွန်တော်လိတ်တော့တယ်ပေါ့နော်။လိတ်တော့တဲ့ချက်အဲ့လိုပေါ့။အဲရှေ့တန်းမှာကျွန်တော်လှုပ်ဆောင်ပြီးတစ်ခါကျကျွေပြစ်ကြတယ်။ကျွေပြစ်ကြတယ်အဲ့လိုပုတ်ချွန်းတစ်လိတ်ချင်းနှစ်လိတ်ချင်းပေါ့နော်။၃လိတ်လောက်ပါသွားရင်အဲရင်းနေနာနေပြီ။အဲ၃လိတ်လောက်ပါသွားရင်တောက်စရာမရှိဘူး။ကျွန်တော်တာဝန်ကြပါကြဘယ်ဘက်မှာ။ကျွန်တော်ကကရင်ဘက်ကိုအနှံ့ပေါ့နော်။ကရင်ဝင်အဲကရင်ဝင်ကကျွန်တော်ကအဲ10နှစ်လောက်ကကရင်ဝင်တန်းမှာ။အဲလိုမျိုး။အာနာဒိနော်။အဲ့တော့ကျွန်တော်ကချင်ပါကချင်ပါအဲကချင်ပမော်ပါပေါ့မှာပမော်ပါဟုတ်ပါဘူးရှင်တော့ဒီလို15နှစ်ပြ15နှစ်နဲ့တကယ်လဲရှေ့တန်းနေတယ်တကယ်စကန်းနေမှာလဲတာဝန်ကြပါကြနေရင်းနဲ့မှာဒီလိုဖြစ်တဲ့အချိန်မှာ CDN လုတ်ပြီဆိုထွက်လာတဲ့ဆုံးဖြတ်ချက်ကတော့16နှစ်သားလောက်တူကျွန်တော်16နှစ်ပေါ့မှာ16နှစ်16နှစ်ကနေကအဲကျွန်တော်ဘူလောင်းစဖြီးပြီးတော့ဆယ်တန်းအောင်ပြီးကနေကအဲအဲ့ကနေကတက်လာပြီးတော့အဲ2009မှာကျွန်တော်တို့ရရှိဖြစ်တယ်ပြီးတော့တက်သေးဝင်ခဲ့တာကိုဆန္နာလားအိမ်ရဆန္နာအကိုဆန္နာပဲကိုဆန္နာပဲအဲ့တော့ဘယ်လိုတွေးပြီးတော့ဝင်ခဲ့လဲအဲ့တုန်းကကျွန်တော်ကဒီကျွန်တော်ဝါရမိုင်းမိတာပေါ့မယားကျွန်တော်တို့လှုပ်တဲ့အထင်းမှာကျွန်တော်တက်သေးဝင်ဖြစ်တဲ့အထင်းမှာအဲ့ဒွေးတို့ကြော်ဟင်းတို့လည်းပါတယ်တို့လှုပ်ခဲ့လို့ပါအဲ့ဝေးလဲမွေးကြည့်လဲမွေးလို့ရန်အားကြကြည့်ပြီးတော့တဲ့အဲ့လိုမျိုးအယူဒီဖောင်းနဲ့မြင်ရရဆိုရင်သဘောကြီးကြအဲ့မျိုးနော်ယူနီဖောင်းတော်တော်ပြောင်ပြောင်နဲ့ခန့်ခန့်ညံ့ညံ့တွေ့ရတယ်ဆိုရင်အရန်သဘောကျအဲ့နောက်ကွယ်မှာဘာရှိလဲမသိဘူးအဲ့ချိန်မှာအဲ့ပြီးရင်အဲအဲ့တုံးကအတွေးရကူကယူနီဖောင်းလူတွေတော်တော်ဖြတ်စည်းရနော်ယူနီဖောင်းเนี่ยမန်းမပြောရင်စီးတော့မိုက်တယ်နော်ယောက်ျားလေးတွေကြတော့မိုက်ရယ်တူးတဲ့အသားတွေကအဲ့လိုဖြစ်သွားရင်စောင်းမိုက်တယ်ဟုတ်မိုက်တယ်လေအခုဆိုလဲ PDF ယူနီဖောင်းတွေဟုတ်တယ်ဟုတ်တယ်ဟုတ်တယ်အရန်မိုက်တယ်အဖွဲ့စည်းတစ်ခုရဲ့တင်ဂေတာပေါ့လေအဲ့လိုမျိုးအဖွဲ့စည်းကိုကိုစားပြုတယ်ဆိုတော့စိတ်ကကူကူတက်ကြွတယ်ပေါ့နော်အဲ့လိုမျိုးအဲပြီးတော့တော်လမ်းမယ်ပေါ့အဲကျွန်တော်အဲ့တုန်းကတိုက်မယ်ခိုက်မယ်ပေါ့နော်အဲအဲ့လိုကာကွယ်မယ်ကျွန်တော်တို့အတွေးကစစ်သားဆိုရင်ပြည်သူကိုကာကွယ်တဲ့သူတွေအဲသူများထက်ပုံမြတ်တယ်အဲ့လိုတွက်ခဲ့တာပေါ့နော်အထက်ရောက်မှခွေးဖြစ်တာပေါ့နော်ဆိုတော့ကျွန်တော်အဲ့တုန်းကမမရပေါ့နော်သူကចောင်းစင်ကနေဆိုရင်သူကဘယ်သွားကျင်လဲရှောက်လို့ရတယ်ကျွန်တော်တို့ကအဲ့လိုရှောက်လို့ရတယ်ဆိုတာဆက်သွေးသွားမှလားရေတက်ကိုသွားမှလားလေတက်ကိုသွားမှလားပေါ့နော်ဦးစားပြီးတစ်နှစ်သုံးအဲ့လိုရှောက်လို့ရအတူများကြအဲ့လိုတက်တာတဲ့နေရာကြီးရှောက်ကြတယ်ပေါ့နော်ပစံရမယ့်နေရာကြီးရှောက်တယ်ကျွန်တော်မဟုတ်ဦးစားပေးတကြီးနှစ်ကြီးသုံးကြီးဆိုအဲ့လောက်ကခွေးပြစ်ချင်းလင်းချင်းများရောက်တော့အဲ့လိုပြင်ရောက်ပါအဲ့တကယ်အဲ့လိုတိုက်မယ်ခိုက်မယ်ပေါ့ဗျာအဲ့လိုရှေ့တန်းကိုတောက်လျှောက်ဘယ်နှစ်လောက်ဖြစ်သွား
ရွှေတန်းကမှကျွန်တော်တို့ကဟိုတစ်နှစ်ထွက်တစ်နှစ်နာအဲဒါပေမဲ့နားတဲ့တစ်နှစ်ကဘယ်တော့မှမပြည့်ဘူးအဲ့တော့ဟို3နှစ်မှာ2နှစ်လောက်ကရှည်တယ်မယ်အဲ3နှစ်မှာ2နှစ်ကြော်ကြော်လောက်ကပေါ့နော်ရှည်တယ်မယ်အဲ့လိုပုံစံမျိုးကပုံများတယ်ပြီးတော့ချင်းချင်းချင်းများမှာကျွန်တော်တို့နေခဲ့တဲ့တက်ကျွန်တော်3ရင်းနေခဲ့ပေါ့နော်3တက်နေခဲ့အဲ့တက်3တက်လုံးကအဲ့လိုပုံစံမျိုးတွေကြီးပဲအဲ့လိုပုံစံအဲ့ရှည်တန်းပြန်လာတိုင်းအဲ့လိုစိတ်သက်သာရရောရတာအဲ့လိုဘာကြောင့်အဲ့လောက်အကြာကြီးဖြစ်ခဲ့ရလဲအဲ့ဘယ်လိုမျိုးလဲမစီရှည်တန်းပြန်လာပြီဆိုရင်လေနားလို့ရပြီပေါ့နော်အဲ့လိုလားနေချီနားလို့ရတယ်ဟုတ်တယ်မလားအဲလားနေချီနားလို့ရတယ်ဆိုတာအဲ့လိုရုံးရောက်သွားပဲဒီလိုပဲရုံးရောက်သူပြန်လို့ရတာစစ်တိုက်ပြီးတော့ပြန်လာတာပြန်လာတာဟုတ်တယ်ဒါပေမဲ့နောက်တန်းမှာသူ့နေစဉ်အလုပ်တွေရှိရမှာအဲ့လိုအနားပြေးတယ်လို့ကခေါင်းစဉ်ပဲရှိတာကျောင်းလိုဂိမ်းနေစောဒီအရေးတော့ကြီးနေလို့မရအောင်ကျောင်းလေပို့စိုးရတော့နောက်မှာရှေ့တန်းမှာသူကြုံခဲ့ရတဲ့ဟာကြီးอ่ะတစ်နှစ်ပြီးတစ်နှစ်အဲ့လိုပေါ့နော်သွားတဲ့နှစ်ပြီးတိုင်းပြန်လာတိုင်းစိတ်ပြတ်เสียမဖြစ်လာဘူးလားလို့အဲ့တော့ကဘယ်လို feeling ဖြစ်အဲ့တော့ကခံယူချက်ကအဲ့လိုမဖြစ်ဘူးမှာပွင့်လင်းပြောရင်မဖြစ်ဘူးဆိုတာဒါငါတို့စစ်သားအလုပ်လို့ပဲတွက်ထားတာစစ်သားဖြစ်နေလို့ငါတို့ဒီလုပ်တွေလုပ်နေတာတွက်ထားတာ16နှစ်တည်းစစ်သားဖြစ်သွားပြီဆိုစစ်သားကတော့စစ်သားစီတယ်ဖြစ်သွားအောင်ဘာဖြစ်လို့ဆိုတော့ဒီလိုမျိုးရုပ်ရုပ်မှမှလောရက်တွေကျွန်တော်မမြင်တွေ့ရသေးဘူးမမြင်တွေ့ရသေးဘူးပြီးတော့ကျွန်တော်ကဘာမှမဖြစ်သေးဘူးကျွန်တော်တို့ရဲ့ပင်ကိုစိတ်ကိုကကျွန်တော်တွေ့ရကြုံရတဲ့ပဝင်းကျင်ရပြည်သူကိုကျွန်တော်အဆင်ပြေအောင်လုပ်ပေးမယ်ဒါမျိုးပဲတွေ့ခဲ့တာပေါ့နော်ကျွန်တော်ရှေ့မှာရှေ့တန်းမှာပဲဖြစ်ဖြစ်ပါပဲဖြစ်တွေ့ခဲ့သမျှပြည်သူတိုင်းနဲ့ကျွန်တော်အဆင်ပြေအောင်နေတယ်အဲ့တော့ကျွန်တော်လှုပ်ရတဲ့အလုပ်ကရုံမာတဲ့လုံမပါဘူးပေါ့နော်မလုပ်ခဲ့ဘူးအဲ့လိုတွေ့ပေါ့အဲ့တွေ့နဲ့ကျွန်တော်ကပင်မန်းလဲဘာမှမဖြစ်ဘူးအဲ့တိုင်းဝါရမိုင်းနေမိခဲ့တာပေါ့နော်အဲ့လိုဟိုသူတို့ဟိုရွာတွေကရင်နီတွေမှာအဲ့တော့နဲ့ကဟိုတော့နဲ့ကအစုလိုက်ပြုံလိုက်မီးရှို့တာတို့ရွာလုံးကျမီးရှို့တာတို့ဟိုရွာထဲဝင်ပြီးအကုန်တက်တာတို့အဲ့ဖြစ်ရက်တည်းကရှိရတယ်ဒါမဲ့အဲ့လိုနေရာတွေကိုမရောက်ခဲ့လို့ဖြစ်မှာအဲ့လိုနေရာတွေကိုမရောက်ခဲ့တာလည်းပါတယ်ပြီးတော့မှဘယ်လိုလဲဆိုတော့အဲ့လိုတည်င်းတွေကိုတက်တိုင်းတက်တိုင်းပေးမသိဘူးပေးမသိဘူးဒါဒီဘက် internet ခက်ကြီးနဲ့လက်ထက်ဖုန်းနဲ့အကုန်ရောက်နေလို့ဟုတ်တယ်ဒါဒါမဲ့အခုဒီအခုခေတ်တောင်မှဒီအထက်ထဲမှာရှိရစစ်သားတွေကဒီတန်ရင်ဘာဖြစ်နေလဲဆိုတော့ဒီတန်ရင်အကောင်တွေကမသိဘူးသူတို့အဲ့လိုဖြစ်အောင်ချုပ်ထားတာပေါ့နော်အဲတချို့အကြောင်းအရာတွေကသူတို့ကဖုံးလို့ဖိလို့မရလို့ဒါအပြင်ထွက်လာတာအဲတော်တော်များများသူတို့ကအဲ့လိုဖုံးပြထားကြပြီးရင်သူတို့အထဲမှာကိုပဲသူတို့ကစီယုံအောင်သူကဝါဒဖြန့်ပြီးပေါင်းစုံတုံးထားတာပေါ့လေသူတို့ပြောတာအမှန်ပဲဆိုတဲ့ပုံစံမျိုးပေါ့နော်အဲကျွန်တော်ဒီဘက်ကအဖွဲတွေကထားပါတော့တိုက်ပွဲတစ်ခုတိုက်လိုက်တယ်ဒီမှာအလောင်းတွေလက်တွေရနေပြီသူတို့အထဲမှာလိန်လို့ကောင်းတော့အဲ့ဒါကိုပဲသူတို့အထဲတဲ့အကောင်တွေကထောက်ခံတော့မယ်အဲဟိုနေ့ကလေပါလေညောင်ဒီမှာ drone ကြတော့သူတို့ဖုန်းပြောတဲ့ဖုန်းပိုင်းတက်လာပြီတက်လာတော့ဟိုဘက်ကဘယ်ရက်လက်ခတ်တောင်ကအပါတယ်ဟာလက်ခတ်တောင်ကတော့စော်နေရတယ်ပြီးွားပြီမဟုတ်ဘူးလားပဲသူတို့မသိဘူးနော်သူဘာမှမသိဘူးသူတို့အဓိကအဲ့လိုပေါ့သူတို့အရန်ထင်သေးရလဲပါတယ်လေနော်ရန်ထင်သေးရကျွန်တော်တော်လိုင်းဖွဲ့တွေဆိုရင်သူကဟိုအရင်နေရပါအဲ့ဒါသူကစပြီးလောက်ပါပြီဆိုနေသူကတခုအဆင့်ဓမြအဆင့်လာပဲသူကသဘောထားတာအဲအဲ့လိုမျိုးဒါပေမဲ့အဲ့အဖွဲ့တွေကပဲအခုသူတို့ရေကုန်နှွားနေရပါတော့နေစင်နေဗျာဟုတ်လေခေဆက်ဆက်တို့အဲ့လိုလေဟိုလှုပ်ချင်တိုင်းလှုပ်လို့ရခဲ့တော့လေဒီလိုပြန်ပြီးတော့လှုပ်မယ်ဆိုတဲ့ဟာမျိုးမထင်မတွေးထားဘူးဟုတ်တယ်အဲပြီးတော့ဒီလောက်ကြီးကြီးဖြစ်လိမ့်မယ်လို့လည်းတို့မမျှော်လင့်ထားဘူးဟုတ်တယ်အဲ့လိုမျိုးအဲ့အတန်ဖိုင်မှာဆိုနော်အဲ့ဟာကြီးကဟဲ့ဒီလောက်ဖြစ်နေတာ तू မသိနေဘူးသူကပြီးတော့အဲ့အတန်ဖိုင်မှာရီဖို့ကောင်းတယ်ပေါ့နော်ဆိုတာအဲ့ဆက်တဲ့လူကတင်မှုဖြစ်လိမ့်မှာပေါ့နော်အဲတင်ပို့ခံရတဲ့လူက viewer မှုစင်လောက်ဖြစ်လိမ့်မယ်ဒါခံမှန်းရတဲ့လောက်ပေါ့နော်အဲ့ချိန်မှာ तू ကကြောက်ပြူပြတာနဲ့ကြောက်နေတာအဲ့လိုမျိုးအာဘစောင်းနှစ်ခုံကတိုင်မှုကစောင်းတိုင်မှုနှစ်ခုံကတိုင်မှုကတော့ချီတင်မကောင်းဘူးကျွန်တော်ကိုယ်တိုင်ကားနဲ့တည်ခဲ့ရတာပေါ့နော်အဲ့လိုမျိုးပြောတော်တော်ကြီးနေတယ်အဲပြီးရင်သူကဖျားဖျားဒုက္ခအဲ့လိုတွေတာနေပါဘောနော်အဲ့ကြီးနားတော့နေဘယ်ကစောင်းသွားဩဟလာ drone ကဘယ်ကလာအဲ့လိုမျိုး drone အဲ့လိုဟာ suicide drone ခေါ်သူပြန်ရှင်းပြသူ easy ပဲသူနဲ့မဆိုင်ဘူးလို့ပဲအေးတော့တယ်အနေကြောင်နေတယ်ပြောလေအနေကြောင်နေဒါပဲသူ့ကွာလို့ကိုဘလိုပြောမလဲတာဝန်ကြောင့်ဖုံးဆက်တယ်ဆိုတာသူတခုခုပြန်ပြီးအရေးကြီးကိုပြန်ပြီးတော့မြေပြင်မှာလောက်ရမယ်ဆိုတော့ဘာလို့ပြော response ဘာမှမရှိဘူးအဲ့ဘယ်ကြီးဘာမှမရှိဘူးအစီပဲအမျိုးကဖုံးဆက်လို့ပြန်ပြောတယ်ပုံတတင်းတခုကိုနားထောင်လိုက်တယ်ဒါပဲမဲသူကတော့အကြံဉာဏ်ပေးလိုက်တယ်เนาะအဲ့တော့ဟိုသူကိုယ်တိုင်လည်းအုတ်ချုပ်မှုရော့ရဲပါတယ်ဗောနော်ပုံမှန်ဆိုရင်ဘာဖြစ်လို့လဲဆိုတော့ဟိုပုံမှန်သူကကျောင်းစီမှာအဲ့လိုမျိုးဘသူဖုံးဆက်လဲဆိုတာတန်းတည်တယ်လေအကုန်လုံးကတကယ်စိတ်ဝင်စားတယ်ဆိုရင်ကိုယ့်အောက်လောက်ကတည့်ရင်မှုတွေနာမည်တွေအကုန်မှတ်ထားတာဟုတ်သူကဖုံးဆက်တာဘသူမှမသိဘူးသူစီအခုပြောပါဘသူတော့ဘောနော်အဲ့လိုမျိုးအဲ့ခါကျမှတော်တော်အုတ်ချုပ်မှုရော့ရဲတာပဲဗောနော်စစ်ဖြစ်နေတဲ့ကာလကြီးနော်အမ်ပြီးတယ်ပြီးတော့ဘာမှမသိဘူးဆိုတော့အားလို့တော်တော်ဆိုးတာပဲဒီပဲငါကြတော့အဲ့မှာတစ်ခုပဲငါအဲ့ဒါကိုနားထောင်ပြီးတော့တစ်ခုပဲပြောလိုက်တာ
ဒီလောက်သေးခံနီးဖြစ်နေရတော့မှာအဘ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 ပါစပ်ရအောင်မချအောင်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူတို့ကတခုခုဆိုရင်အဲ့လိုမျိုးလမ်းပြီးတော့ပြောပြီးသွားရင်ဒါပေမဲ့ပြောနေတဲ့တော်တယ်မှာလဲအဲ့အတန်နေအတန်ထားကိုနားထောင်တာလဲကျွန်တော်ကဒီဘက်ကတားရည်ချင်တာကြာဟုတ်တယ်ကျွန်တော်ဒီဘလောက်သွေးပြက်နေလဲပေါ့နော်ဒါပေမဲ့အဲ့ကောင်နေရတကယ်တမ်းပြောရင်ကိုယ်တွေကြောင့်ရင်ခုန်ဟာအဲ့ကိုသူတို့ရင်ခုန်ဟာအဲ့ကောင်သူပြောတဲ့စကားထဲမှာစောင်းဝန်းအားရတာလင်းဘုံကျဲသလိုပဲလင်းဘုံကျဲလို့ဒီကောင်တွေကသူများတွေပဲကြဲတာအခုမှဒီကောင်တွေကံရတော့ဘာမှမသိဘူးလေလင်းဆိုအတန်ကြားရတယ်ဘာလည်းမလည်းမကြားလိုက်ဘူးဒါပေမဲ့အဲ့ဖြစ်စဉ်ကလည်းတကယ်တမ်းပြောရင်ကျွန်တော်တို့တော်လိုင်းဖွဲ့တွေကိုတော်တော်လေးချီးကျူးရမှာပေါ့နော်ဘာလို့လဲဆိုတော့တနေရာလေးကိုနှစ်ခါကျဲတာအဲပြီးရင်သူကနှစ်ခါကျဲရသူကရည်ရွယ်ချက်ရှိတယ်ပေါ့နော်အဲဆိုတော့ပထမတစ်ခါကျဲတယ်ကျဲတဲ့အချိန်မှာဘာဖြစ်တာလဲဆိုရသွားကြည့်ကြဆက်စုကြတယ်ပေါ့နော်အကုန်လုံးကအာသွားကြအဲ့အချိန်ကျမှနောက်တစ်ချိန်ထက်ကျဲတာပေါ့နော်အဲ့ဒါအရင်လေးစားဖို့ကောင်းတယ်ဆိုတော့ဘယ်အချိန်မှကျဲရဒုတိယအချိန်ထက်ကျဲရမလဲဆိုတော့သူတို့ကောင်းကောင်းသိတယ်အဲပြီးရင်အဲ့မြေပြင်ကပေးတဲ့အချက်လက်ပေါ့နော်အဲဥစ္စာကိုသူတို့ကောင်းကောင်းအသုံးချနိုင်တယ်အဲဆိုတော့ဒုတိယအချိန်ကျဲဖို့ကအောက်မှာတကယ်ရေးကြီးတဲ့ကောင်တွေရောက်မရောက်ကိုသူတို့သိဖို့လိုတယ်ဟုတ်တယ်အဲအဲ့လိုမျိုးဟာကိုသူတို့တရင်ပေးမယ်သူတို့ကလက်ကြည့်ပါတယ်အဲအဲ့လိုမျိုးဟာတော့ကြည့်ကိုကြည့်ရကိုကြည့်ရအဲတော့ဟာကိုစစ်စေးတယ်သူတို့ကလည်းမသွားလို့မရဘူးလေမသွားရင်ဘောတောင်းပါရောမင်းတို့သွားမကြည့်ဘူးလားသူတို့ကသွားလို့သွားမှာလာတော့ပေးကြပဲဟိုလားကတဒါကိစ္စမှာလည်းအဲ့လိုသွားကြည့်လို့ထပ်သေးတာသွားကြည့်လေအဲ့အဖြစ်အပျက်ဖြစ်တော့အဲ့လိုရကုန်မတစ်ခါဖြစ်တယ်ကြားလိုက်လားမသိဘူးမအဲ့လိုဘုံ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 ကလာဘုံဘုံထောင်ထောင်ပြီးတော့တိုင်တာသူကတိုင်တာထောင်တဲ့လူကတိုင်တာကျွန်တော်ဖွဲ့တယ်ထောင်တဲ့လူကပဲသွားပြီးတော့ရဲကိုတိုင်တယ်အာလာကြည့်ပါဘုံလို့ဟာမျိုးတွေ့တယ်ပေါ့နော်အဲ့အဲ့ကောင်နေလာပြီးအဲ့ဘုံရှင်းပါပြီဆိုမှတကယ်ဘုံအစ်ကိုခွဲပလိုက်တာပေါ့နော်အဲ့ဒါတွေကဒါကျွန်တော်တို့လည်းအဖွဲ့တွေလူငယ်တွေရဲ့ဒါညံ့ညံ့သွေးပေါ့နော်ဒါစစ်တပ်ထဲကကောင်နေနဲ့ရှင်းမယ်ဆိုရင်အပုံကြီးတာလေအဲ့ကျွန်တော်တို့တွေအဲ့ဖြစ်စဉ်ကိုကြည့်တဲ့အချိန်မှာကျွန်တော်တော်တော်အားရပြီးတော့ဒီတနေရာလေးကိုပဲနှစ်ကြိမ်တိုင်ညဘက်ကြီးကိုကျဲတာပေါ့နော်ဒါညမောင်မောင်မဲမဲမှာရအောင်ကျဲတယ်ပြီးရင်အရသာပြည်သူတောင်းမှမထီးဘူးသူတို့လိုချင်တဲ့ပြစ်မှတ်ဖို့ပဲဒဲကြအဓိကအဲ့အရသာပြည်သူမထီးတာတောင်းမှမထီးဘူးအဲ့ဟာမှာတော်တော်လေးကျောင်းအဖွဲ့တွေအားရဖို့ကောင်းတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီကောင်တွေကြောက်တာဒီကောင်တွေကြောက်တာအဲ့လိုပေါ့လက်ကတော့တော့လှုပ်ထားတာငါတို့လာချသေးရလားလှုပ်ထားတော့မချနဲ့ငါတို့လာချရလားဆိုတော့ပြီးရင်တော့ဒီနေ့တက်လာမနေရလားဒီနေ့အေးလာအဲအီလာကိစ္စအီလာလေးစိတ်ကိုအီလာလေးစိတ်ဟုတ်အီလာလေးစိတ်ကိုနေပြီးတော့နဲ့တော်တော်ကန့်နေရဟုတ်အဲအဲ့ဒါလေခုနလိုပဲအဖွဲတော်တယ်ပေါ့နော်ကျွန်တော်တော့အဖွဲတော်တယ်ပဲပြောမှာသူတို့ကတော့ညံ့ပြီးသားပေါ့နော်ဘာလို့လဲဆိုတော့ဒါပထမတစ်ခါလည်းမဟုတ်နှစ်ခါရှိပြီပေါ့နော်နှစ်ခါရှိဒါနှစ်ကြိမ်မြောက်ပြင်းခံရတာပေါ့နော်အဲ့တော့အဲစစ်တပ်ကတည့်ရတဲ့အချိန်မှာသူကပထမတစ်ခါခံရပြီဆိုရင်သူကအဲဥစ္စာကိုပြန်မုန်းမှန်ဘာလို့ဘာကြောင့်ခံရရလဲပေါ့နော်အဲ့ဟာကိုပြန်ပြင်ဆင်တယ်ပေါ့နော်အခုပထမတစ်ကြိမ်သူတို့ကြဲခံပြီးတဲ့အချိန်မှာသူတေချာရောပြင်ဆင်မှာပဲပေါ့နော်ဒါဟုတ်ပဲကျွန်တော်အဖွဲတွေကထပ်ပြီးတော့ချနိုင်တယ်ပေါ့နော်ချနိုင်နေဆိုတော့သူတို့တွေအရန်ယော်ရဲလာတာကိုလည်းတွေ့ရတယ်လို့ကျွန်တော်တို့အဖွဲ့တွေကမဆုံးမနစ်စူးစမ်းတဲ့ဟာပို့ပြီးတော့ဆွေးရင်ပြေဝလာတယ်ဆိုတော့လည်းတွေ့ရတယ်ပေါ့နော်အဲရှစ်လျှောက်ကကျွန်တော်ကပွဲတွေကပို့လှပြီပေါ့နော်ဟုတ်တယ်ပွဲတွေကပို့လှအဲအခုဆိုတေးတဲ့ဟာအရင်တော့တယောက်တစ်ယောက်မဟုတ်တော့ဘူးလေနော်ပြေးတဲ့ဟာဆိုလည်းဒါတဲမှုဒုတဲ့မှုဆိုကျွန်တော်တို့ကယိုးနေပြီအဲ့လိုဖြစ်နေပါဟိုဟာမနေ့ကလည်းတက်လာရေတလျှောက်စခန်းလားရေတလျှောက်ရေတလျှောက်ရေတလျှောက်ကအဲ့ဒါရင်ကျွန်တော်တို့ဟိုမှာပြောရဲစာပို့မှာပြောကျွန်တော်တို့ပြီးလာတယ်ဆိုတော့စကန်ကကောင်းတယ်ကျွန်တော်တို့ကကျွန်တော်တို့အရေတရောစကန်ကိုကျွန်တော်တို့ခြံလှမ်းကြည့်မြင်နေရဟုတ်ပဲကျွန်တော်တို့ချက်ပွိုင်းပေါ့နော်အချက်ပွိုင်းပန်ကရန်ဆိုရဲဟိုမှာသူကလေးဟိုနဲ့ကွီလုံနိုင်နဲ့လည်းနီးတယ်ကွီလုံနိုင်ကိုတွောင်းရင်ကျွန်တော်တို့ပေါ်နေသွားတယ်ဟယ်လီကော်ပတာအဲကောင်ယူကျုံလိုက်တာပေါ့အများကြီးအမှတော်တော်ရတာနော်ဟုတ်အဲ့ထာကလည်းအမှသူကအဲကျောင်းတီးရတော့အဲ့စကန်မှာ24ယောက်ရှိရပေါ့နော်24ယောက်ဆိုရင်ဒါတို့အင်အားနေတယ်လို့ပဲပြောမှာနော်နေတယ်သူတို့အင်အားနဲ့အခုရတဲ့ခရမ်းနဲ့ကမမြဘူးဆိုတော့ခရမ်းအများကြီးပဲကျွန်တော်ရတဲ့ဖွဲ့တွေကလေအဒီဒီထဲမှာကြည့်ရတာကိုကျွန်တော်တော်တော်အားရပါဘောနော်မိုင်းတွေလိုက်ရည်ကြည့်လိုက်ဒီလားကျွန်တော်ရှစ်ထွက်မိုင်းတွေရည်ကြည့်လိုက်တိုင်မိုင်းတွေရည်ကြည့်လိုက်ဟာအများကြီးရတာပဲဘောနော်ဒါအများဆုံးလို့တော့ဖြစ်မယ်တဲ့အဲ့စကန်လေဘာလို့လဲဆိုတော့ကျွန်တော်ကအမှတစ်နှစ်ကြော်ကြော်လောက်ကိုအဲ့စကန်အဲ့စကန်ရှိရနေတဲ့အချိန်လုံးလို့ဆိုင်ကြီးစီးပြီးတော့တွားရတာကကျွန်တော်ကတော်တဲ့ကနေတော်လန့်သွားမသွားရင်လန့်နှစ်လန့်ပြတော်လန့်သွားဟိုဘက်ကိုနေကြမြင်းကူးလို့ရတော့ဟုတ်အဲ့တော့အဲ့ရနေမသွားရင်အဲ့ရှေ့လမ်းမတကယ်မိန်လမ်းကြီးကသွားလို့အဲ့ရေကြောက်စခန်းကအောက်ကဖြတ်ကားဟုတ်အမှဆိုလို့ချင်းကသူတို့ကအောက်မှာအမြဲတမ်းကစစ်ကြောင်းသွားနေတဲ့စစ်ကြောင်းတစ်ကြောင်းအမြဲရှိတယ်အပေါ်မှာ10ရောက်15ရောက်အမြဲလို့ပဲသူတို့တခါလေကြာလို့ဘာလို့တကန်းကတ်လို့ပါလို့ဆိုရင်တော့မှသူတို့ကစခန်းအောက်ကိုဆင်းပြီးတော့စခန်းဝမှာ40နဲ့တကောင်အဲ့လို2ရောက်3ရောက်ဆောင်နေအေးမလန်းမကန်းရသူတို့အဲစကန်ကုန်းရှေ့လမ်းဟိုဘက်ချမ်းမှာမြေဖြန့်မြေညီလေးအမှဖုံးကြီးနဲ့အဲ့လိုမျိုးလုပ်ကြတာဟုတ်ဟုတ်အောက်မှာအမြဲတမ်းပတ်နေတဲ့ကောင်တွေလည်းရှိတယ်ကျွန်တော်တို့ဖြန့်နေဝင်နေအယောက်50တဲအယောက်ရှိစကြောင်ရှိအဲ့မှာအမြဲတမ်းဝင်ထွက်ကြတော့ရှိဟုတ်သူကဟိုဟာကိုရောက်တယ်3စုရောက်တယ်အေးလမ်းနေရဟုတ်
အဓိကတော့လေကျွန်တော်ကအဲ့ KN နေကိုကြည့်ပြီးတော့အားရတယ်ဆိုတော့အဲ့ KN နေကသူတို့ကိုစီတက်ကနေထုတ်လာတဲ့ KN နေတွေမကောက်ဘူးမကောက်ဘူးဆိုတော့ဒီစခန်းနေမှာသူကတိုင်းရန် KN ဆိုတာရှိရမှာအရန် KN နေပေါ့နော်အဲ့ဒါတွေကဒါရှေ့ဒီတက်တွေကလက်ဆင့်ကမ်းပြီးတည်လာထားခဲ့တဲ့ KN နေအဲ့ KN နေကသူကဘာလို့မျောပြီးထားလဲဆိုတော့ခုနလိုစခန်းတိုက်ခံရမယ့်ဟာလို့တိုက်ပွဲအကြီးကြီးတွေဖြစ်မယ့်ဟာလို့အဲ့လိုမျိုးနေရာတွေပြီးရင်ခုနလိုအာစစ်ကူပို့မလွယ်တဲ့နေရာတွေအပြင်အရေးကြီးမြေနေရာတွေပေါ့နော်အဲ့လိုနေရာမျိုးအဲ့လိုစခန်းမျိုးတွေမှာထားတတ်တယ်ပေါ့နော်အခုကကျွန်တော်ရလိုက်တာအဲ့လိုခရမ်းမျိုးတွေဖြစ်မယ်ပေါ့နော်အဲဆိုတော့သူတို့ရှိသမျှ24ယောက်အင်အားနဲ့ရတဲ့ဘုံဒီအင်အားနဲ့ကမမြအများကြီးကျွန်တော်ဘက်ကပေါ့နော်အဲအဲ့ဥစ္စာကတော့ဒါတော်တော်လေးကျွန်တော်ဘက်ကအမျက်ထွက်တယ်ပေါ့နော်အဲပြီးတော့ခုနကလို့တည်တဲ့သူတွေလည်းသူတို့ဘက်မှာအများကြီးရှိတယ်ပေါ့နော်အဲပြီးတော့စခန်းတစ်ခုကိုကျွန်တော်ဒီလိုစခန်းမျိုးကိုပေါ့နော်25မိနစ်နဲ့တိုက်သွားတာပေါ့နော်25မိနစ်ပိုင်းနဲ့တိုက်သွားတာဆိုတော့ကျွန်တော်တို့ဖွဲ့တွေဘက်ကတော်တော်လေးစွန့်ရင်ပြေသွားလာတယ်ပေါ့နော်အဲ့လိုပြောအောင်ရန်လက်သွတ်ရန်လက်သွတ်လာလက်တံပြောင်းနေရန်စခန်းကုန်းကြီးသူပတ်ပတ်လျာလေကွင်းနေကြီးပဲဩလေကွင်းနေသူ့လေကွင်းဆိုတဲ့ပြောင်းနေပေါ့နော်သူတို့ကပြောင်းနေဟိုဟာစိုက်တာကိုပလော့ပိနိုင်နေစိုက်တော့ပတ်ပတ်လည်းမအဲ့လိုကွင်းပြောင်းနေဟောတက်ကွင်းကောင်းတာပေါ့နော်ဟုတ်တယ်ဒါတော့သွားကြိတ်နိုင်နေဆိုတော့အဲ့အပေါက်ကတတော်အင်းအားရောက်တာနော်အင်းအားတော့ကျော်တော့ပေါ့မရော့တယ်ဆိုတာလေဟိုဟာခုနောက်ပိုင်းဒီစစ်မှုတန်းဟောင်းနေအရင်တော့စစ်မှုတန်းဟောင်းနေအဖိုးကြီးအဲအဖိုးကြီးတွေအဲပြီးရင်သူတို့ကပြန်ခေါ်နေပြီနော်အခေါင်တွေပါပြန်ခေါ်နေပြီပြန်ခေါ်နေပြီသူကပါလေသူရစုရတဲ့လူတွေလားပါလေအကုန်ဟုတ်တယ်ဟုတ်တယ်ပြီးရတဲ့လူတွေလကားမနေနဲ့အဲ့ဒီအကောင်တွေပြုံမှဒီစစ်တပ်ထဲမှာခွင့်မဲ့ပြက်ကွက်ပေါ့နော်ထွက်ပြေးသွားတဲ့ကောင်တွေအဲ့ကောင်တွေကိုပြန်ဖမ်းပြီးရင်ထောင်ချပြီးထုတ်ပြစ်တယ်ပေါ့နော်အခုအဲ့လိုကောင်မျိုးတွေပါလိုက်ခေါ်နေလိုက်ခေါ်ပြီးတော့ပြန်သိန်း50ပေးမယ်ဟုတ်လားဂျာလူပေးမယ်လုံကျွေးလောက်ရမယ်အဲ့လိုပုံစံမျိုးတွေမလုံးနေပြီးပြန်ခေါ်နေရပါတော့50 U သွားပင်တက်တဲ့ U ပြန်ဝင်900လောက်ရပါတော့ဟုတ်တယ်အဲ့လိုလုံးလို့ရပါတယ်အဲ့လိုလုံးလို့ရတယ်ဟုတ်တယ်လဲလိုက်လေနော်ဟုတ်တယ်တိလိုက်ကို့အတွက်တိလိုက်ကို့အတွက်ပဲကို့အရင်အဲ့ဟာတွေကိုကြည့်ရင်ကိုပဲဒီကောင်းကြီးအယောင်ယောင်မမဖြစ်နေရပါတော့လုံးသမားဟာတွေကအယောင်ယောင်မမကြီးဖြစ်နေတာဟုတ်တယ်နော်ကျွန်တော်ဒီဘက်အဖွဲ့တွေကအရင်ညံခေါ်နေပြီအရင်ကိုမိုက်ပြီးတော့အဲ့စကားမဆက်စောစောအကိုပြောပြတော့မှအကိုအမျိုးသမီးအမအင်တာဗျူးဆက်စုံမှကျွန်တော်ဆက်ဆက်မိတာငါအင်တာဗျူးတခါကြည့်ဘူးတယ်ဘာမှလည်းမသိဘူးတက်လာအဲ့လိုပဲဟုတ်တယ်ဟာအဲ့လိုဖြစ်တော့အခုပြောတော့မှကျွန်တော်ပြန်မှတ်မိတာဩအခုမှကြည့်ပြီဩဒီလိုရပြီမျိုးပေါ်မှာဆက်သွားမျိုးပေါ်ကြီးလာအဲ့တော့တာစီယုံလာကျွန်တော်အဲ့လိုစီယုံနေပါတော့သူကကြတော့အရက်သားကျွန်တော်လုံးဝသူ့တက်သေးကိုမခေါ်ဘူးတက်သေးကဒီကရော်ရီရဲ့အကျင့်နေအခုမှကြောက်အကိုအဲ့ဒါကြောင့်လဲအကိုတို့ကအစိုးကြီးတဲ့ကဘယ်လိုရောမလဲအထဲကိုလည်းအကုန်လုံးရောက်မသွားဘူးပြီးတော့အစိုးကြီးကဟိုကတွေးတက်တယ်ဟုတ်တယ်ပြီးတော့ဒါဟိုစစ်တိုင်းမှာညံကောင်းတယ်ညံကောင်းလို့စီဒီယံဖြစ်သွားတာဟုတ်တယ်သူကလည်းညံကောင်းတယ်လေဟုတ်အမအင်တာဗျူးကြည့်လိုက်တော့အဲ့လိုရေးလဲပြောတာလေအဲတုန်းကဟုတ်တယ်သူပြောအဲ့လိုမျိုးလေဒီကတွန်းအားအမတော်ကကြည့်လိုက်ဩလို့အဲတုန်းကအကိုထက်နဲ့တို့ပါလို့ကျွန်တော်မသိသေးဘူးအဲ့အင်တာဗျူးကျွန်တော်ကြည့်တဲ့အချိန်မှာဩသူကြောင့်အများကြီးပါတယ်ဟုတ်ကဲ့အဲတူတူဟာဖြစ်တယ်ကို့အမျိုးသမီးကပရက်ရှာပေးနိုင်တော့ဟုတ်အားကြောင့်ဆက်လိုက်တော့မတော်ဘူးအဲဆက်လိုက်တော့မတော်ဘူးအဲမှာပါလို့ဆက်လိုက်တော့မပြတ်ဘူးတော့နေရာတွေကမှန်ပါမှန်ပါအဲ့တော့ तू ကကျွန်တော်ဒါဖီရဖီရဆိုတာလေ तू ကဆန္ဒပြပွဲလိုက်တယ်ကျွန်တော်အထဲထဲမှာဩသူဆန္ဒပြပွဲလိုက်တယ်ဒါပေမဲ့ကျွန်တော်အဲ့ဒါကြီးမတားဘူးပါနော်ဟိုဆိုတာဒါလှုပ်ရှင်လှုပ်ရှင်နေပြီးရင်เออจรกูไรเนี่ย तू อ่ะ तू ပြောတဲ့ချိန်မှာနင်တို့စစ်တပ်ကတတ်နေရပြောတဲ့ချိန်မှာငါတတ်နိုင်ဆုံးမလုပ်ဘူးဒါတွေပေါ့နော်ငါကြုံလာခဲ့တယ်ဆိုရင်တော့ငါမလုပ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီမှာကြတော့ထွက်မယ်လို့စဉ်းစားတဲ့ချိန်မှာဘဝပြောင်းပြန်လှန်သွားလေဟုတ်တယ်ပြောင်းပြန်လှန်သွားကျွန်တော်က15နှစ်လုံးဒီလုပ်ပဲလုပ်ခဲ့တာကျွန်တော်အပြစ်မှာဘာမှမလုပ်တတ်ဘူးပေါ့နော်အဲ့ဒီတွေးလဲရှိတယ်ပြီးရင်ကျွန်တော်ထွက်သွားပြီဆိုရင်စစ်တပ်ကကျွန်တော်ကိုလိုက်တတ်မှာလိုက်တတ်မှာဆိုတော့အဲ့ခုနလိုပေါ့နော်ကျွန်တော်ကြောင့်မလို့ကျွန်တော်မိသားစုတွေပါအတတ်နေဖြစ်မယ်ပေါ့အဲ့တွေးဟုတ်တယ်ပြီးရင်ကျွန်တော်တယောက်တည်းဒီမိသားစုကိုကျွန်တော်တာဝန်ထမ်းရတာမျိုးဖြစ်လာလိမ့်မယ်ပေါ့နော်ဘာလို့စားဝတ်နေရေးကြတော့ကျွန်တော်ကထွက်ပြေးတာဖြစ်တဲ့အတွက်ပေါ့တင်လှုပ်လို့မရတာရှိတယ်ဟာအဲ့ဒါကြီးအတွေးတွေနဲ့ကျွန်တော်ကမဆုံးဖြတ်နိုင်ဘူးအဲဒါမဲ့နောက်ဆုံးသူ့ကိုကျွန်တော်ပြောရငါလှုပ်မယ်ဒါမဲ့ဖြစ်လာသမျှမင်းရင်ဆိုင်နေလားအဲ့လိုမျိုးပေါ့နော်ချမယ်အဲဒါလည်းတွေပေါ်ညိတာတွေပေါ်ညိတာအဲ့ဒါအားပဲချမယ်အဲ့ဟာ तू အဲ့လိုပြောတဲ့အချိန်မှာကျွန်တော်အလုံးကအားတက်တယ်ပေါ့နော်ဟာအဲ့ဆိုရင်တော့ရတယ်ပေါ့နော်ချမယ်ဘာမှဖြစ်ဖြစ်အကောင်းဘက်ပဲတွေးမယ်ပေါ့နော်ဆိုမယ်ဆိုပြီးလစ်သွားတဲ့နေ့ကျကျွန်တော်သူ့ကိုမပြောဘူးဟုတ်ရောကျွန်တော်ဖုန်းဆက်တဲ့ချိန်ကျအေးငါလစ်လာပြီဆိုတော့သူချေပြားလက်ပြားအေးပြီးတော့အဲ့လိုအကူကတနေရအောင်ကျွန်တော်တနေရအဲတနေရအောင်မှကျွန်တော်ကအဲ့လိုအဲ့
ထွက်ထွက်ပြီးရဲ့အချိန်မှာကျွန်တော်ကိုကူညီလိုက်တာအဲ့ဒီကျွန်တော်တပည့်တွေပါတယ်အေးရောအဲအဲကျွန်တော်တပည့်တွေကကူညီလိုက်တယ်ပေါ့နော်ပြင်ပြည်သူတွေကူညီတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးကျွန်တော်တပည့်တွေကအခုတော့တချို့အဖွဲ့တွေစီဒီအန်လောက်သွားပြီအဲတချို့လည်းတိတ်ကုန်ကြတယ်ပေါ့နော်တချို့လည်းဆေးရုံတွေတက်ပြီးထွက်ကုန်ကြတယ်အဲ့ဒီအဖွဲ့တွေဆိုရင်သူကကျွန်တော်တက်ကနေလိုက်ရှာပြီဆိုရင်ကျွန်တော်စီဖုံးဆက်တာအဲ့လိုက်ရှာခိုင်းတဲ့အဖွဲ့တွေမှာသူတို့ကပါတယ်ပါတယ်ဆိုရင်ဘွေကားကြီးပဲမလားနဲ့ကျွန်တော်တို့အဲ့ဘက်သွားရှာနေပြီအဲ့လိုမျိုးလှမ်းလှမ်းပြီးတော့ကျွန်တော်တို့ကူညီပေးတာရှိရပါတော့အဲ့လိုမျိုးကြောင့်မလို့တော်တော်လေးခက်ခက်ခဲခဲတော့လွတ်မြောက်ခဲ့ရဆိုတော့အဲ့ဒါလေးဆိုတော့အကိုပြောလို့မျိုးလုံးဝပြောင်းမလဲလာကျွန်တော်ပြောတာအဲ့ကျွန်တော်တငယ်ချင်းတွေဆိုဘာမှမလုပ်တတ်တော့ဘူးဆိုတော့ဟုတ်ဟုတ်ဘာမှလည်းအစ်စ်ကြီးနေပဲအစ်စ်ကိုကနိုင်ငံသားရောက်သွားတယ်လို့ဟုတ်လားဘာမှလည်းလုံးလို့မရမယ်ကာလာကြီးကိုရင်ဆိုင်မှုကိုကိုတော့ထွက်လာရဲတယ်လေဟုတ်အများစုကတော့ထွက်လာဖို့ကအဆင်မပြေကြအောင်မရဲကြရနဲ့ဘာနဲ့ဖြစ်နေရအောင်ကျွန်တော်ကအဲ့လိုလေခက်ခဲတယ်ဆိုတာလေအဲ့လုံးမလားမလုပ်ဘူးလားဆိုပြီးဆုံးဖြတ်တဲ့အချိန်တစ်ခုပဲခက်ခဲတာကျန်တဲ့ဟာကျွန်တော်အဲ့လောက်မကြောက်ဘူးပေါ့နော်ဘာဖြစ်လို့ဆိုတော့ဆုံးဖြတ်ချက်ချလိုက်ရင်ချပြီးသွားပြီဆိုတာဖြစ်တဲ့အတွက်ဘာဂျုံဂျုံကလက်ခံနိုင်တယ်အဲ့အဲ့တွေ့ကအဲ့တွေ့အဲ့ခွန်အားရှိရတဲ့အတွက်ကျွန်တော်အဲ့ဆုံးဖြတ်တဲ့အချိန်မှာပဲကျွန်တော်ခက်ခဲတာပေါ့နော်အဲ့ငါသွားမယ်လို့ဆုံးဖြတ်ပြီးတဲ့အချိန်မှာတော့ဘာမှကျွန်တော်တော့မခက်ခဲဘူးပြီးတော့ဟိုထွက်မလားမထွက်ဘူးလားတွေးကြည့်လိုက်လေနော်အဖြစ်မှန်အခုဒီနေ့ထက်တိကိုသူတို့ဘာတွေလုပ်နေလဲဆိုတာဟုတ်ထွက်လာနိုင်တာပြီးတော့ဟိုချင်းပြည်ဘက်မှာ CDM လောက်ကြတဲ့လူတွေဆိုလဲသတင်းတွေအရာပေါ့နော်အဲ့လိုကြည်တိုင်းတကယ်သူတို့စုချင်းငွေလဲပေးတယ်လမ်းကြောင်းတွေလဲစီစဉ်ပေးတယ်အကုန်လုံး CDM လောက်မဲ့လူတွေအတွက်လीဟုတ်တဖြည်းဖြည်းနဲ့ချိန်ဆက်ရပြီးတော့အဆင်ပြေလာပဲလीဟုတ်အများတော့ထွက်လာဖို့လိုတာပဲလိုတယ်လိုတယ်လိုနေသေးတာပဲလိုနေသေးရမှာအဲ့အဲ့အတွက်ကျွန်တော်ဒီဘက်ကလဲစနစ်တစ်ခုကောင်းကောင်းလေးတော့တည်ဆောက်နိုင်ဖို့လိုတယ်ပေါ့နော်ကျွန်တော်မြင်တာအဲ့ဒါပဲလीဟိုဟိုပါဒီဘက်ကတစ်ဖက်ဘက်ကအာမခံမှုအပြည့်ပဲအခုထွက်လာမယ်ဗျအခုလိုလိုမျိုးလေးတစ်ဖက်မှာအာမခံချက်တစ်ခုဆိုတာတရားရင်လုံးလုံးမဟုတ်ဘူးဆိုရင်တော့မှ50ရာခိုင်နှုန်းလောက်ဟုတ်တယ်ဟုတ်တယ်ဟိုအားကိုလို့ရမယ်ဒါတို့တို့အပြည့်ပြောလို့မရဘူးဟုတ်အဲ့လို50ရာခိုင်နှုန်းလောက်အားကိုလို့ရမယ်ဟာမျိုးဆိုရင်တော့ထွက်လာကြမှာပဲအခုကျွန်တော်ဘက်ကပို့ပြီးတော့ခိုင်မာလာတယ်စီးဘက်မှာလည်းတာလာတယ်ဒီဘက်မှာလည်းပြန်ပြီးအုတ်ချွေးဘက်မှာတွေကျန်တဲ့ဘက်တွေမှာအားကောင်းလာပြီဆိုရင်တော့ဆွေကနေအကုန်လုံးရောက်လာမှာအများကြီးဟုတ်တယ်နော်အခုတော့တော်တော်အများကြီးပြိုဆင်းလာတယ်ဟုတ်တယ်ဟုတ်ကြာတော့ပါဘူးနီးပါပြင်ရထက်တော့အများကြီးနီးလာนี่ล่ะเนาะเออပြောပါအောင်ပြီးတော့သွားမှာအခုစစ်သားမဖြစ်ဘူးဆိုရင်ဘာလုပ်ချင်အရင်ကတော့အဲ့လိုမတွေးမိဘူးပေါ့เนาะအခုတွေးရပြီကဲစစ်သားမဖြစ်တော့အခုလုပ်ချင်တာလုပ်လို့ရငငယ်တုန်းကလို့ဆိုတော့ဆယ်တန်းအထိကိုကျွန်တော်မှအဲ့တွေးမရှိဘူးအဲဆယ်တန်းဖြည့်ပြီးရဲ့အချိန်မှာတော့ငါစစ်သားလုပ်မှာပေါ့เนาะဒါမျိုးတော့ဝင်သွားဒါပေမဲ့အဲ့အချိန်မှာဖြစ်ချင်တာအဲ့စစ်သားတစ်ခုပဲရှိတာ哦သိရမလားအဲ့တော့အခုချိန်ကျတော့အဲ့စစ်သားလည်းဖြစ်ပြီးသားအခုစစ်သားမှပြန်မဖြစ်တော့ပြန်အောင်အခုကျထွက်လာပြီပေါ့နော်အဲ့တော့ဘာလို့မလဲပြန်စဉ်းစားတဲ့အချိန်ကျအခုကျွန်တော်လုပ်နေတဲ့တချို့ဟာရှိတယ်ပေါ့နော်ရှိတယ်ဆိုတော့ကျွန်တော်ဒီ CDN လှုပ်ရှားမှုတွေမှာကျွန်တော်ပြန်လုပ်တယ်အဓိကတော့ကိုချင်းစာတာပေါ့နော်ကိုချင်းစာကျွန်တော်ထွက်လာတဲ့အချိန်မှာတော့အချို့အကြောင်းအရာတွေတော်တော်ခက်ခဲတယ်မှာအချို့ကျွန်တော်တို့မယုံဘူးလေနော်အဲကျွန်တော်မယုံအဲကျွန်တော်တို့အများကြီးယုံကြည်မှုတည်ဆောက်ပါတယ်ပေါ့နော်ပြီးရင်ခက်ခဲရတော့ရှိတာပါပဲရှိတော့ကျတော့ငါနောက်မှထွက်လာမှမဲ့လူတွေငါလုံးမခက်ခဲစေချင်ဘူးဆိုတဲ့စိတ်နဲ့ကျွန်တော်လိုက်လို့တဲ့အချို့အကြောင်းအရာရှိတယ်။အဲ CDN ဆိုလဲကျွန်တော်နောက်ထပ်ရောက်30လောက်ကျွန်တော်ဆွဲထုတ်ခဲ့တာရှိတယ်ပေါ့နော်။အဲပြီးတော့ဒီကျွန်တော်မျိုးသမီးနဲ့ကျွန်တော်နဲ့ဆိုအခုဆိုဒီအသင်းဖွဲ့ပုံစံမျိုးနဲ့ကိုဒါပြန်လည်ထူထောင်ရေးလုပ်ငန်းတွေလုပ်ပေးတာရှိတယ်ပေါ့နော်။အဲအဲ့လိုမျိုးတွေလုပ်ပေးပြီးတဲ့အချိန်ကျတော့ကျွန်တော်ဖြစ်ချင်တဲ့အရာကျွန်တော်ပြန်သိလာရပေါ့နော်။ငါတစ်ချိန်ကျတော့ငါ pride လုပ်မယ်။ငါ pride ဘာဖြစ်လို့ဆိုတော့ဒီလိုအစားတော့ကိုကျင်းစာစိတ်နဲ့ကုညီင်းနဲ့အဲ့ဟာပေါ်မှာကျွန်တော်ဟိုခံစားလို့ရပါသဘောကျပါနှစ်သက်သွားပေါ့နော်။ကိုကူညီပေးလိုက်လို့ไอ้เตียอ่ะอศีปี่ตัวล่ะเมียได้ทันซ่าแจ่บ่เนาะไอ้ဥษาก็ยังตบอจ่าเฉยมาโลโลเสร็จด้วยล่ะมีตอลันเอกาลามาลุ้นนี่แหละลุ้นนี่ป่ะด่าบ่ด่าบ่เปลี่ยนแลทูรองเยมาบ่าลุ้นมะเลยสรว่าก็คุณน่ะลุหาไปลุ้นผิดเลยมั้ยไรด่าไปลุ้นเลยจ้ะไอ้ห่าก็ปู่ตบอจ่าล่ะเลยบ่เนาะไอ้ห่าตั่วก็คือยื้อได้แล้วตาวินทั้นส่องน่ะรู้บ่ารู้อะห่าမျိုးบ่เซ็งอะห่าတော့มาเจ้าเราแท้ตัดแต่ลูกฤษีล่ะอะคูอภเฝ่ฤษีส่วนดีตอลันอภเฝ่ฤษีส่วนเราแท้อันตรายတွေ့จုံชื่อแอภเฝ่ฤษีล่ะพี่บ่เนาะบ่ารู้ว่าซอเราฤษีไต่ขึ้นอ่ะตรงอ่ะเรามาเราชีซันอะเถ่นตะแนอะเถ่นบ่เนาะเราใจ้ได้อาชีด้วยชีซันโทบพี่แล้วเราไต่ขึ้นจ้าได้ณีท้าเลยเนาะဒါပေမဲ့အခု PDF တွေတိုက်နေတဲ့အနေထားဘာမှမပြေဆုံးမနဲ့တိုက်နေရတာဟုတ်တယ်သူတို့ထက်အင်အားကြီးပါတယ်ဆိုတဲ့သူတွေကိုတိုက်နေရတာကျွန်တော်စစ်တပ်မှာရှိခဲ့တယ်မှာကျွန်တော်ထက်အင်အားနည်းတဲ့သူတွေကိုတိုက်တာဗျာအဲ့တော့အခုအချိန်တွေကကျွန်တော်တော်လိုင်းတက်ဖွဲ့တွေကကျွန်တော်ထက်ပို့ပြီးတော့တွေ့ကြုံရှိတယ်ကျွန်တော်ထက်ပို့ပြီးတော့ခံနိုင်ပို့ကောင်းတယ်ပေါ့နော်အဲ့တော့ချိန်ကြရင်သူတို့က
တကယ်ကိုဥဆောင်မှုကောင်းတဲ့သူတွေအောက်မှာကောင်းကောင်းမွန်မွန်တာဝန်ထမ်းဆောင်နေတဲ့သူတွေဖြစ်လာမှာပေါ့နော်အဲကျွန်တော်တို့အဲ့လောက်ကြီးမလိုတော့ပါဘူးပေါ့နော်ပို့ပြီးတော့တိရောက်တာလုံးလို့ရပါပြီနော်အခုပို့ပြီးတော့ကိုယ့်လိုဘဝတူတွေဒါတရားပို့ကောင်းပါတယ်ဒါအများကြီးမိုက်တယ်ဟုတ်ကျွန်တော်ကြားတာလေဟိုတစ်ခါဆိုကျွန်တော်အတိတရပြောတာရင်တော့တိုက်ပွဲဖြစ်လို့ရှိရင်စစ်တပ်က2022မှာပြင်မဲ့ကြည်ရ21တုန်းကကြည်နေပြစ်လို့ရတယ်ဟုတ်ကဲ့အခု23ကကြည်ရ23ကနေထုတ်နေရအရင်နေပြစ်နေရအဲဟုတ်တယ်ဟုတ်တယ်အဲ့ဒါလည်းဟုတ်တယ်အရင်တော့ကအဲကွာမြအရင်တော့ကျွန်တော်ကအဲခြေတန်းကြည်နောက်တန်းကြည်ပေါ့နော်အဲသူကခြေတန်းကြည်ဆိုတာကျွန်တော် 120 နောက်တန်းကြည် 120 ပေါ့နော်ခြေတန်းတစ်ခါထွက်ရင်စစ်သားတယောက် 240 ပါတယ်ကြည်စမ်း 240 ပါတယ်အဲ့ 240 ကစစ်စင်တပတ်ထွက်ပြီးတော့ပြန်လာတဲ့အခါမှာတတောင်းမှမျောတဲ့ဖွဲ့လည်းရှိတယ်အဓိကတိုက်ပွဲမှဖြစ်ဘူးအဲ့လိုပေါ့နော်အဲအဲ့လိုမျိုးဆိုတော့အပြစ်ပြန်ပြတယ်လာလို့ရတယ်အခုကအဲ့ 240 တောင်မလောက်ဘူးအဲ့ကောင်လေးရှေ့တန်းထွက်ပြီးဆိုတာနဲ့မလောက်ဘူးမလောက်တော့အခုဘယ်လိုတွေဖြစ်လာလဲဆိုတော့240ပြင်ကို480တဲ့ခိုင်းတာတို့ဘုံဒီ24လုံးပဲအရင်ကတဲ့ရင်အခုဆို48လုံးတဲ့ခိုင်းတာတို့အဲ့လိုတွေဖြစ်လာတယ်ဒါဆိုတော့သူတို့ထွက်ရတဲ့နေရာတိုင်းမှာတိုက်ပွဲဆိုတာရှိတယ်အရင်တော့ကျွန်တော်တို့တွေအဲ့လိုမျိုးဖြစ်ခဲ့တဲ့နေသားမဟုတ်ဘူးလေနော်အဲ့ဒါကြောင့်မလို့ခုနကလိုကြီထုတ်တာတော့လောက်မှာမဟုတ်ဘူးပေါ့နော်ကမစားတော့တခြားထိုင်ထုတ်နေမှာပဲရမယ်ဒါမဲ့လေဟိုတိတ်ဆိတ်ပူစရာမရှိပါတော့မနေ့ကလို့ဒါရေတလျှောက်လို့ဖြစ်စင်မျိုးဆိုရင်ဟာကာဘဆာထုတ်တယ်သူတို့ကပဲတည်လာပေးတယ်ဒီလိုပဲပုံလာပေးတယ်အဲရောက်ပို့ပေးတယ်ပေါ့နော်ပြီးတော့ကျွန်တော်အဖွဲ့တွေလက်ထဲထည့်ပေးတယ်ဒါပဲပေါ့နော်ဒါပေမဲ့တချို့သူတို့တနတ်တရားပြန်သုံးလို့ရတာတနတ်တရားပြန်သုံးလို့ရဘယ်လိုဘယ်လိုမျိုးလဲသူတို့ဘက်ကရတဲ့တနတ်တွေဒီကပ္ပစာထုတ်တဲ့တဏ္ဍသုံးလို့ရတယ်ဟာဒါမှမဟုတ်ကြည်မရှိရင်အစ်စ်မပြေဘူးအဲဟုတ်တယ်အဲ့လိုမျိုးတော့ရှိတယ်အချို့ကြည်တယ်အချို့အဲ5-6ရှိမှာပေါ့နော်အဲသူကအဲတခြားဟိုဟာတွေကိုထည့်ပြင်ပြတ်အောင်တမင်လောက်ထားတဲ့ဟာမျိုးပေါ့ပြောင်းပြတ်တာတော့ဘာလို့ဖြစ်အောင်လောက်ထားတာမျိုးရှိတယ်အဲပြီးတော့ဒါမဲ့လည်းသူတို့တဏ္ဍတွေလည်းကောင်းသလားဆိုတော့ကျွန်တော်တို့ကမကြိုက်ဘူးပေါ့နော်မကြိုက်ဘူးဆိုတော့ကျွန်တော်တို့ဆိုတိုက်ပွဲမှာဆိုအမြဲတမ်းပြေးပြေးရတယ်ကျွန်တော်တို့ကမဟုတ်ပြေးရတယ်ဆိုတာလေအဲ့လိုတဏ္ဍကဂျမ်းဖြစ်တယ်ကြီးညက်တယ်ပေါ့နော်အဲပြောင်းကွဲတယ်ပေါ့နော်ဘလောက်ပဲတိုက်တိုက်အဲ့ဒါဒီသူတို့ကပြီးဆိုလဲလှုပ်ထားတဲ့ဟာတွေပေါ့နော်အဲဆိုတော့သူများနိုင်ငံတနက်တလက်ကို300ကိုရင်ဒီနိုင်ငံမှာတနက်တလက်ကို390နဲ့ရအောင်ထုတ်ပြီး90ဦးတည်းထည့်တာအဲ့လိုမျိုးဆိုတော့အဲ့ရေးသွင်းနေကြတဲ့ဟာတွေကိုကျွန်တော်ကင်ခဲ့ရတော့ကျွန်တော်ကတိုက်ပွဲဟေးဆိုပြေးရတာပုံများတယ်ပေါ့နော်ကျွန်တော်တွေအဲ့လိုမျိုးဖြစ်ခဲ့တာပုံများတာပေါ့နော်ဟုတ်အဲ့ဒါကြောင့်အခုဒီတိုက်ပွဲတွေမှာကိုယ့်ရဲဘော်တွေတနက်အစ်စ်တွေပဲ30ချင်းနဲ့အဲ့ဒါ PRF အခု 2.0 လောက်နေရလဲကိုလင်းထက်တို့လဲကိုထမြတ်တို့လည်းကုနေရမှာလားအဲပါတယ်ကျွန်တော်လည်းကုနေရဟုတ်ဟုတ်အဲအဲ့လိုမျိုး PRF ကြောင့်ပြောပြအဓိကတော့အကြောင်းပြောပြအဓိကတော့ပို့ထောက်ပန့်စီခြင်းတယ်ဆိုတာလည်းအမှားရအခုတိုက်ပွဲတွေကဒါအရှိမဆိုရင်ဒါမိနစ်ပိုင်းနာရီပိုင်းပေါ့နော်ဒါအလွန်ဆုံးပေါ့ဒါပေမဲ့အဲမိနစ်ပိုင်းနာရီပိုင်းတောင်မှဒါဒီငွေနဲ့တွက်မယ်ဆိုရင်ဒါတင်းကိုယာနဲ့ထောင်နဲ့ချီပြီးကုန်တယ်နော်အဲ့တော့ကျွန်တော်နောက်ပိုင်းအခုတိုက်ပွဲအရှိကြီးတွေဆင်နွှဲဖို့ဖြစ်လာပြီပေါ့နော်အဲတိုက်ပွဲရက်ရှည်တွေတိုက်ရတော့မယ်ဆိုရင်ဒီ KN အရန်တွေကအများကြီးလိုအပ်တော့မှာလိုကိုလိုလာတော့မှာအခုကကျွန်တော်ကပြန်တိုက်တဲ့အဆင့်ရောက်လာပြီပေါ့နော်အရင်တော့စစ်တပ်ကတိုက်ပြီးတော့အဲကျွန်တော်ကခုခံရတဲ့အဆင့်ပေါ့နော်အခုကျစစ်တပ်ကသူ့တိုက်ခံရတဲ့စခန်းတွေကိုပြန်ရဖို့အတွက်အသေးအံပြန်စူးစမ်းနေရတဲ့အဆင့်ပေါ့နော်အဲအဲ့လိုမျိုးဆိုတော့ကျွန်တော်အဖွဲ့တွေကပြန်တိုက်တဲ့အဆင့်ရောက်လာတဲ့အခါမှာကျွန်တော်တိုက်မယ်ဆိုရင်ဒီတက်ပို့လို့အဲပြီးတော့သွားတိုက်မှာဖြစ်တဲ့အတွက်ဒီစခန်းမရချင်းတိုက်မယ်ဆိုရင်အဲရက်တွေလည်းကြာကြာသွားနိုင်တယ်အဲအဲ့လိုမျိုးရှိခါတွေလည်းလိုမယ်အခုအဲ့ PRF 2.0 အတွက်ကိုအဲ့လို member ဝင်မဲ့အဲ့လိုဟာလေးလေအများကြီးဟိုအစီအစဉ်လေးလည်းလှုပ်စေချင်တယ်ကိုထမြတ်တို့ပါတော့ပါပြီ PRF member ကြီးဆိုတာဖြစ်တင်တယ်ဗောနော်ဖြစ်တင်တယ်မှာဘာဖြစ်လို့ဆိုတော့ကျွန်တော်တို့တွေတလုံးနဲ့တစ်ခဲတည်းမပေးနိုင်ဘူးမပေးနိုင်ဘူးဆိုတာလေပေးနိုင်တဲ့သူတွေရှိမယ်ဒါပေမဲ့ဒီနိုင်ငံရဲ့အခြေအနေကကျွန်တော်တို့ပြည်သူများအဖွဲ့ကြီးကြတော့အဲ့လိုမပေးနိုင်တဲ့သူတွေလည်းရှိတယ်ပြီးတော့ဘဲလှူရင်ယုံအားမှာလဲဆိုတော့အဲ့ဟုတ်တယ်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 ပြောဒီဟာတနိုင်ငံလုံးအတိုင်းတာနဲ့ဒါတကယ်ဟိုဟာဖြစ်တဲ့သူတွေကြီးပဲ UCB လုံးတရားပြောပြီးရင်မြေပြင်ကိုတကယ်ရောက်မဲ့ဟာမျိုးဖြစ်တဲ့အတွက်ပြီးတော့ဝင်ပေါ့တယ်ပေါ့နော်အရင်ဒါလာစဉ်ကိုပုံမှန်ကြီးပေးတာနဲ့တင်အဆင်ပြေနိုင်မဲ့အနေအထားမျိုးလှုပ်ထားတာဖြစ်တဲ့အတွက်ဒါအကုန်လုံးပါဝင်နိုင်တယ်လေအဲ့လိုမျိုးဟာကိုပို့တိုးပြီးပါဝင်စီတလောက်ဘတ်300မမဝင်နိုင်ဆို3000ပေါ့အဲ့လိုမျိုးနိုင်ငံတကာအကုန်လုံးနိုင်ငံတကာကလည်းလှူလို့ရတယ်ကွာအများသောအားဖြင့်တော့ဘယ်ကိုလှူအားမှာလဲအကောင့်ဘာညာဘယ် NUG ပေးလို့ပါလို့လဲသူရဲ့အဲ့page မှာပဲရှိရေအကုန်လုံးဟိုဟာဖြတ်ထား page မှာရှိမယ်ပြီးရင်နိုင်ငံတကာ fundraiser တွေရဲ့ဓာတ်တွေအကုန်လုံးထည့်ပေးထားတယ်ပေါ့နော်ဘယ်သူစီမှာဘယ်ပေးနိုင်ငံဆိုရင်ဘယ်မှာဝယ်လို့ရမယ်အဲ့လိုမျိုးပါထားပြီးတော့ညာကိုကဒီဘက်ကနေပြီးတော့ဟိုလာစင်ကြီးအနေနဲ့ဟုတ်တယ်လာစင်ကြီးလို့ထောက်ဖို့ဖို့ပဲဟိုကဥမာတချို့ဆိုရင်ဟိုအမလာမေးတာရှိတယောက်တည်းမနိုင်လဲ 5-6 လောက်ဆိုပြီးတော့ဘယ် UG ဘယ်လူချင်းနဲ့ဘယ် PDF ကိုလူချင်းနဲ့ဒါမဲ့
မြို့ပြည်တွင်းထဲကနေပြီးသူတို့မှခတ်ခဲတယ်ခတ်ခဲတယ်ဆိုတော့ကို့လာလူလိုက်တယ်ကိုကရွေးချယ်ပေးလိုက်တယ်ဘယ်ရတော့ဖြင့်လိုနေတယ်ပေါ့နော်ဒါမဲ့အဲ့ဒါတွေကိုလည်းသူတို့ကဟိုတခါလေကြာရင်လှူတဲ့လူနဲ့ကိုကဂျားထဲမှာလှုပ်ပေးရတဲ့အတွက်လေဒီဒီ PRF member ဝင်လိုက်တာအကောင်ဆုံးအကောင်ဆုံးဝင်လာတလ3000ပဲအမားလည်းဂျားတွေကဆိုတာဝန်ကြီးတယ်ဟုတ်တယ်တာဝန်ကြီးရဲ့ဝေးတွေတည်ရမလားဟုတ်တယ်ဟုတ်တယ်နော်အဲဟုတ်တယ်ပြီးကေပေးကအခုကလုံးဝသုံးလို့မရပြဿနာကြီးအများကြီးရှိတယ်နော်အလူခံနဲ့ပြဿနာတွေနဲ့ငွေရှင်းနှန်းတွေနဲ့ရှုပ်တော့အခုရှင်းသွားကိုကနဲ့ကိုထား member ကြေးတွင်းထားလိုက် member ဝင်ထားလိုက်အဲဆိုဒါလာချင်းကိုဒီထဲမှာပါဝင်နေရပဲပေါ့နော်ပြီးရင်ကိုအရင်ခက်ခဲတဲ့ပမာဏလည်းမဟုတ်ဘူးနော်ဒါလူတိုင်းတက်နိုင်တဲ့ပမာဏအဲဒါတခါလေးမြေပြင် 100% တန်းဝင်သွားတာပေါ့နော်အဲ့ဟာမျိုးကပိုဖြစ်တယ်တယ်ပေါ့နော်ဘာလို့လဲဆိုတော့မှစဉ်းစားကြည့်ပါတော့ဘာလို့ဒီတိုက်ပွဲတိုက်မှကမ်ပိန်းတစ်ခုထားလုပ်မယ်ဆိုတာဒါကြီးအဆင်မပြေနိုင်ဟုတ်တယ်ဟိုတော်လည်းရေးရေးစဉ်းစားရတယ်ဟုတ်အများတိုင်းဘယ်လောက်ထိငါ့ကိုဆက်သွားလို့ရမလဲအလူလွေခံကမ်ပိန်းတွေလို့ဖန်ရေးစဉ်ဘယ်လောက်လုပ်လို့ရမလဲငါတို့အမတ်တရပစ္စည်းရောင်းနေဟုတ်ဟွာရေလောက်ကြရဘယ်လောက်ထိဟောဆက်သွားနိုင်ပါလဲဟုတ်တယ်မလားအဲ့ဒါတဲ့အခုလိုမျိုးပြက်ပြက်သားသားမမရှစ်နဲ့လောက်ပြီးတော့တွန်းထားလိုက်တာဟုတ်တယ်ဒါဆိုရေးရေးအတွက်လည်းအဆင်ပြေတယ်ဟုတ်တယ်အဲကျွန်တော်ဒီလဘလောက်ရမယ်နောက်လဘလောက်ရမယ်တွေ့နေကြပြီးတော့တရားဝင်ပြီးတော့ခါရဲအမှတင်ငွေစင်းရှင်းတဲ့ထုတ်ရလွယ်သွားပြီဟုတ်အပိုလူချင်းလည်းပိုလူချင်းလည်းရပိုလူချင်းလည်းရတယ်အဲဆိုတော့ဟောဘောထဲဝင်လာတဲ့ပုံမှန်ကတော့တတန်းနေပဲတတန်းနေပဲတတန်းနေပဲပြီးတော့တချို့ကတစ်လုံးနဲ့ပေးနေတာရှိတယ်အဲအဲ့ဟာအတွက်လည်းတတန်းအစီအစဉ်ရှိတယ်အဲ့လိုမှန်မှန်အခုကတော့ဒီလားစင်အတွက်လုပ်ထားတာလားစင်မှန်မှန်ကြီးကတော့3000ပဲလားစင်မှန်မှန်ကြီး3000ไปเดี๋ยวไปเอาเดี๋ยว